ဒီဗီဒီယိုမှာတော့ခါးနာတွေကိုတက်တာစီနေတဲ့လေ့ကျင့်ခန်း၃ခုရဲ့အကြောင်းကိုပြောပြလိုက်ပါမယ်ခင်ဗျာ။ကျွန်တော်တို့အထိုင်များတဲ့ခါမျိုးမှာဖြစ်ဖြစ်မက်သက်ကြိုင်ရက်နေတဲ့ခါမျိုးမှာခါးကအညောင်းတို့လို၊ကြိုက်တို့လို့နဲ့မအီမတာဖြစ်နေတဲ့ခါမျိုးမှာဒီလေ့ကျင့်ခန်း၃ခုကိုလုပ်ပေးခြင်းအပြင်ကျွန်တော်ခါးနာတာကိုတက်တာဖို့အတွက်တော်တော်လေးကိုအထောက်အပြုပါတယ်။လေ့ကျင့်ခန်းကရန်ကိုလဲကိုတာအကြောင်းမလို့ကျွန်တော်လည်းအတူလိုက်လုပ်ကြည့်အောင်။ပထမလေ့ကျင့်ခန်းကတော့ကျွန်တော်မက်သက်ရက်ပြီးတော့ခါးကော့တာဖြစ်ပါတယ်။ဒီလေ့ကျင့်ခန်းလုပ်ဖို့အတွက်ဆိုရင်ကျွန်တော်ရဲ့လက်တစ်ဖက်ကိုအရင်ဆုံးလက်တီးဆုပ်လိုက်ပါ။ပြီးတော့ဆုပ်ထားတဲ့လက်တီးနဲ့ကျွန်တော်ဒီလိုခါးမှာထောက်ထားလိုက်ပါ။တခြားလက်တစ်ဖက်နဲ့ကျွန်တော်ရဲ့လက်တီးကိုတွားပြီးတော့ဆုပ်ကင်ပြီးတော့ခါးကိုတတိယလေးဖောက်ထားလိုက်ပါ။အဲဒါလိုထောက်ပြီးတဲ့ခါမျိုးမှာကျွန်တော်ရဲ့ခါးကိုတဖြည်းဖြည်းချင်းကောလိုက်ပါ။ပြီးရင် the second တော့နားပြီးတော့ကျွန်တော်ပြန်ပြီးတော့မက်လိုက်ပါ။ကျွန်တော်ဘေးတိုင်းနေနဲ့ကြီးမယ်ဆိုရင်လည်းဒီလိုပါပဲ။ကျွန်တော်ခါးကိုကောလိုက်ပါ။ပြီးတော့ပြန်မက်လိုက်ပါ။အဲဒါလိုခါးကိုကောတဲ့ခါမျိုးမှာဆိုရင်ကျွန်တော်ရဲ့လက်ကိုအားမထုတ်ဘဲနဲ့အဓိကကျွန်တော်ရဲ့ခါးရဲ့အားကိုအသုံးပြုရမှာဖြစ်ပါတယ်။ဒီလိုမျိုးလုပ်တာကိုကျွန်တော်15ခါနဲ့အခါ20လောက်ထိလုပ်ပြီးလို့ရပါတယ်။ဒီလေ့ကျင့်ခန်းကမတက်ရက်ပြီးတော့လောက်ရတဲ့အတွက်ကြောင့်မလို့ကျွန်တော်ရှေ့ဆက်ပြောမယ်လဲလျောင်းပြီးတော့လောက်ရတဲ့လေ့ကျင့်ခန်းတော့အားနည်းတယ်မကောင်းပါနဲ့။သူကလောက်ရတာအရန်ကိုလွယ်ကူပါတယ်။ကျွန်တော်နေရာမရွေးဘဲနဲ့လှုပ်ချင်တဲ့အခါမျိုးမှာထားလို့လို့ရတဲ့လေ့ကျင့်ခန်းမျိုးဖြစ်ပါတယ်။ကျွန်တော်အလုံးမှာအထိုင်များတဲ့အခါမျိုးမှာဖြစ်ဖြစ်အကြိုင်မတက်ရက်နေတဲ့အခါမျိုးမှာဒါမှမဟုတ်ကျွန်တော်ကားအကြိုင်မောင်းမိတဲ့လူတွေမှာဒီလေ့ကျင့်ခန်းကို15ခေါက်နဲ့အခေါက်20လောက်လုပ်ပေးခြင်းအပြင်ကျွန်တော်ဒီခါးညောင်းတာခါးနာတာကိုတတ်တာစေနေပါတယ်ခင်ဗျာ။ကျွန်တော်ဒုတိယလေ့ကျင့်ခန်းကတော့ခါးဘေးဆောင်လဲ့တာပါ။ဒီလေ့ကျင့်ခန်းကတော့ကျွန်တော်ခါးတစ်ချမ်းနဲ့နားတဲ့လူတွေအတွက်တော်တော်လေးကိုအထောက်အကူပြုတဲ့လေ့ကျင့်ခန်းမှာပထမအဆုံးအနေနဲ့ကျွန်တော်ခါးနာတဲ့ဘက်ရဲ့ခြေရောက်တစ်ဖက်ကိုအရင်ဆုံးဒီလိုကွေးလိုက်ပါပြီးရင်ကောင်းတဲ့ဘက်ကိုတဖြည်းဖြည်းချင်းစီစောင်းလိုက်ပါအဲလိုစောင်းလိုက်တဲ့အခါမျိုးမှာကျွန်တော်ရဲ့တင်ပါးနဲ့ဒီကြမ်းခင်းက90ဒီဂရီရှိနေတဲ့အခါမျိုးမှာဆိုရင်ကွေးနေတဲ့ခြေရောက်ရဲ့ခြေချင်းဝန်းနဲ့တခြားခြေရောက်တစ်ဖက်ကိုဒီလိုမျိုးချိတ်လိုက်ပါပြီးရင်တော့ကျွန်တော်တဖြည်းဖြည်းချင်းစီခါးကိုလှည့်လိုက်ပါလှည့်နိုင်တဲ့အထိလှည့်လိုက်ပါဒီလိုနေသားမျိုးကိုကျွန်တော်10စက္ကန့်လောက်ထိနေပေးပါခင်ဗျာ10စက္ကန့်ပြည့်တဲ့ခါမှာဆိုရင်ကျွန်တော်ပြန်ပြီးတော့ဖြေလျှော့လိုက်ပါကျွန်တော်တခြားတစ်ဖက်ကိုလုပ်မယ်ဆိုရင်လည်းအတူတူပါပဲကျွန်တော်ပထမအဆုံးခြေထောက်ကိုအရင်ဆုံးကွေးလိုက်ပါပြီးရင်တစ်ဖက်ကိုစောင်းလိုက်ပါ90ဒီဂရီကျတဲ့ခါမျိုးမှာဆိုရင်ကျွန်တော်ခြေချင်းဝန်းနဲ့ဒီခြေထောက်တစ်ဖက်ကိုချိတ်လိုက်ပါပြီးရင်တော့ကျွန်တော်ခါကိုတဖြည်းဖြည်းချင်းနဲ့လှည့်နိုင်တဲ့လောက်ထိလှည့်လိုက်ပါခင်ဗျာ10စက္ကန့်လောက်ကြာအောင်နေပေးပါခင်ဗျာပြီးတော့ပြန်ပြီးတော့ဖြေလျှော့လိုက်ပါဒီခါးဘေးဆောင်တဲ့လေ့ကျင့်ခန်းကတော့ကျွန်တော်ခါးခဏခဏနားတဲ့လူတွေအတွက်အသုံးသင့်ပါတယ်။ဒီလိုခါးခဏခဏနားတဲ့လူတွေမှာဆိုရင်ကျွန်တော်ညအိပ်ရာဝန်ခင်မှာ10ခေါက်နဲ့15ခေါက်လောက်ထိလုပ်ပေးမယ်ဆိုရင်ကျွန်တော်နောက်ရက်မနက်နိုးလာတဲ့အခါမှာဆိုရင်ခါးနာတဲ့ဝေဒနာကိုတော်တော်လေးကိုတတ်တာနေပါတယ်ခင်ဗျာ။တတိယလေ့ကျင့်ခန်းကတော့ကျွန်တော်မောက်ရက်နဲ့ခါးကိုကော့တာပါ။ကျွန်တော်ပထမအဦးဆုံးမောက်ရက်အနေထားနဲ့လက်နှစ်ဖက်ကိုဒီဘေးတစ်ဖက်တစ်ချက်စီချထားလိုက်ပါ။ပြီးရင်ထားတဲ့ခါမျိုးမှာဆိုရင်ကျွန်တော်လက်နှစ်ဖက်ကိုအားသုံးပြီးတော့လက်ကိုဖြောင်းတဲ့အထိထားလိုက်ပါ။ဒီလိုမျိုးလုပ်တဲ့ခါမျိုးမှာဆိုရင်ကျွန်တော်ရဲ့ဒီခန္ဓာကိုယ်အောက်ပိုင်းကဒီကြမ်းခင်းနဲ့ကတ်နေရမှာဖြစ်ပြီးတော့ခန္ဓာကိုယ်အပေါ်ပိုင်းမှာကျွန်တော်အပေါ်ကိုထလာမှာဖြစ်ပါတယ်။ပြီးတော့ကျွန်တော်ဒီလိုလက်ကိုကွေးတာဆန့်တာလုပ်တဲ့ခါမျိုးမှာဆိုရင်ကျွန်တော်သတိထားမှာတစ်ခုကကျွန်တော်ရဲ့ဒီလက်ရဲ့အားကိုပဲသုံးရမှာဖြစ်ပြီးတော့ခါးရဲ့အားကိုလုံးဝမသုံးရပါဘူးခင်ဗျာ။ဘာကြောင့်လဲဆိုတော့ဒီလိုလုပ်တဲ့ချိန်မျိုးမှာအကယ်၍ခါးရဲ့အားကိုသုံးမိမယ်ဆိုရင်ကျွန်တော်ဒီလေ့ကျင့်ခန်းကမထိရောက်တဲ့အပြင်ခါးကိုပို့ပြီးတော့နားစီနိုင်ပါတယ်ခင်ဗျာ။ဒီတော့လက်ရည်အားကိုပဲအသုံးပြုပါခင်ဗျာ။နောက်ထပ်3ဟာမှာတစ်ခုကတော့ကျွန်တော်ဒီမျက်နှာကိုအရှိအကြီးပဲကြည့်နေရမှာမဟုတ်ဘဲနဲ့ကျွန်တော်ရဲ့မေးစိကိုတင်လိုက်ပါ။ဒီလိုမျိုးလုပ်ခြင်းအပြင်ကျွန်တော်ရဲ့လယ်ပြင်ကြောရိုးကိုမထိခိုက်မိအောင်ကာကွယ်ပေးနေမှာလေခင်ဗျာ။ဒီတော့ကျွန်တော်ရဲ့ဒီလက်ကိုလျှော့လိုက်ပြီးတော့ပြန်ပြီးတော့အားထုတ်ပြီးတော့ဆန့်ထုတ်လိုက်။ဒီလိုအနေထားမျိုးကိုကျွန်တော်တို့အခါ30အနေပြီးတော့50အထိလုပ်ပေးလို့ရပါတယ်ခင်ဗျာ။ကျွန်တော်တစ်ဆက်တည်းမလုပ်နိုင်ဘူးဆိုရင်3ခါခွဲပြီးတော့တစ်ခါကို10ခေါက်လောက်ပြုလုပ်လို့ရပါတယ်ခင်ဗျာ။ဒီလေ့ကျင့်ကတော့ကျွန်တော်ခါးကိုအကြိုက်ကုန်းနေပြီးတော့ခါးခဏခဏကုန်းနေရတဲ့လူတွေပြီးတော့လေးပြင်းတွေကိုမမိတဲ့အတွက်ကြောင့်မလို့ခါးနာတဲ့လူတွေအတွက်တော်တော်လေးကိုအထောက်အပံ့ပေးတဲ့လေ့ကျင့်ခန်းဖြစ်ပါလေခင်ဗျာဒီလေ့ကျင့်ခန်း၃ခုကိုလုပ်ပြီးတော့ကျွန်တော်ခါးနာတာမတတ်တာဘူးခါးနာတာပြင်ကျွန်တော်ဒီတင်ပါလို့ပေါင်ထိတောင်ပို့ပြီးတော့နားလာတာကျွန်တော်ခါးနာတဲ့ area ကပို့ပြီးတော့များလာတယ်ဆိုရင်ကျွန်တော်ဒီလေ့ကျင့်ခန်းတွေကိုချက်ချင်းရက်လိုက်ပါအဲ့လိုမျိုးဖြစ်တာကမိမိလုပ်တဲ့ပုံစံကမားနေတာဖြစ်နိုင်တယ်လို့ဒီလေ့ကျင့်ခန်းကမိမိနဲ့မကိုက်နေတာလည်းဖြစ်နိုင်ပါတယ်ဒီတော့ကျွန်တော်ကျန်းကျင်တဲ့ဆရာဝန်နဲ့တွားပြီးတော့တိုင်ပင်သင်ပါလေခင်ဗျာ